最多啦。ဒါလို့ဆိုပါ Map Radio အဖန်တရားနှိုက်တာသမငါမီကဟတ်ရခိုင်တိုင်းအောင်သောဘာသာစီဆောင်ကကိုဆိုပါရယ်အကနေ့မနေ့ကကျွန်တော်တို့ထောက်လောင်းပြီးတော့ကောင်းရရှိကတင်းမြောင်းပြောက်ဝင်နေရယ်ရခိုင်ရိုးရာရန်ကြီးမှုတီကိုစက်တောင်ပြီးဖိုထောက်ခတ်သူရခိုင်စာဆိုရှောင်းစာလီဦးလုံးရဲ့အကောင်းရရှိကိုအနေရှင်များတောင်ဆက်ပြီးတော့ပြိုက်ပါရယ်ဟောပါကျွန်တော်ရဲ့ရခိုင်တိုင်းအောင်သောဘာသာစီဆောင်ကိုအပတ်ဆောင်တလောင်းလာနဲ့ကရတာပီနီတီမှာထောက်လောင်းပြီးနေပါတယ်။တလောင်းလာနေမှာဆလုံးရဲ့ထိုင်းစန်တော်ရှင်7 night ဟုတ်ပါတယ်။တလောင်းလာနေမှာဆလုံးရဲ့ထိုင်းစန်တော်ရှင်9 night ကနေ9 night ရှင်နေပိုက်ပြီးကရတာပီနီမှာထိုင်းစန်တော်ရှင်7 night ကနေ9 night ရှင်နေပိုက်ပါတယ်။ကျွန်တော်ရဲ့ရခိုင်တန်ရောက်တာဘာသာအစီအစဉ်ကိုတီခေါတီတောင်းဖို့ဝေဖန်အကန့်ညာတီပြီးဖို့အတွက်နေပြီးကဖုန်းနံပါတ်3999 3338ကို direct ဆက်သွယ်ပြီးကတီခေါတီတောင်းဆိုနိုင်ရပိုင်ဝေဖန်အကန့်ညာတီဒီpeople 9 bari ဟုတ်ပါရဲ့အကနေ့ rocket down လောက်ပါလားစီဆောင်ကိုတောင်းဆက်ပြလာဖို့သူကကျွန်တော် DJ ဇင်မျိုးဖိုက်ပါတယ် rocket down your roma
吧。啊，大哥，大哥，人家在乡里头啊，在里公园里。Love Radio FM တင်းနေတဲ့သမငါမီကဟတ်ရခိုင်တန်ရောင်းသားဘာသာအစီအစဉ် UAN ရင်ချင်းမှုနဲ့ရှိခိုက်သမိုင်းအစဉ်လားဖုန်းနံပါတ် 3995 93 3 8 8ဟုတ်ပါပြီတိုင်းစပါတင်းမြောက်တင်းမြောက်နေရခိုင်ရောရန်ကျင်းမှုဒီကိုဆက်တောင်ပြီးရဆက်တောင်ပြီးကဖောက်ထောက်ပြီးခတ်တော့ရခိုင်စာဆိုဆောင်ဆာကြီးဦးလုံးအကောင်အချမ်းရှိကိုထောက်လွှမ်းတောင်ဆက်ပြီးလာပါမယ်ကျွန်တော်ရေဆာကြီးဦးလုံးစာတင်းမြောက်နေရခိုင်ရောရန်ကျင်းမှုဒီကိုဆက်တောင်ဖောက်ထောက်ပြီးခတ်သူတူဖိုက်ပါတယ်တောင်ကောက်ခရော့စ်ရှိုက်ခုကနေပြီးကတောင်ကောက်ရှိုက်စစ်ခရော့ပီထောင်ဇုံနဲ့အခမ်းအနားမှာနေပြီးကရန်ကျင်းမှုကပွေတီမှာတောင်ဆက်ခရီရခိုင်ပင်နေရခိုင်ရခိုင်ပြည်နယ်ကိုစားပြုတ်တိခေါဒီမာနေပြီးကစရာကြီးဦးလုံးရဲ့လဲရာတိပေါင်းဖိုက်ပါတယ်။ကြောက်ဖြူမနေပြီးကစရာကြီးဦးလုံးလို့လူသိများပါတယ်။စရာကြီးဦးလုံးကနေပြီးက1990ခု၌ရခိုင်ပြည်နယ်မန်အောင်မြို့ကုန်းတရာမာနေပြီးကအဖအူးစိန်လုံးအမေဒေါ်ဝါနှုတ်လို့ကနေပြီးကမွေးဖွားခါစားဖိုက်ပါတယ်။မန်တွင်းမြို့မှာနေပြီးကစရာကြီးဦးစရာကြီးဥရွှေကံအလွတ်ပညာတော်ကျောင်းကနေမိကေစေတန်းဟိုင်ယာဂရိနာမက်ထရစ်ဆမ်ဝတီကိုနေတိအောင်မြန်ကပ်ပြီးစိတ်တွေမှာဆရာအဖိတ်နိုမန်ကျောင်းမှာနေမိကေအထက်တန်းဘရာဆရာလက်မှတ်လေးရရှိခပါရယ်မန်အောင်မျိုးနဲ့နေမိကေကြောက်ဖူမရိုရမှာနေမိကေပညာရေးဝန်ထမ်းအဖိတ်တာဝန်ထမ်းဆောင်ခပ်ပြီးအလေတန်းကျောင်းကျောင်းအောက်ဆရာကြီးအဖိတ်လေးအမင်းစားယူခပါရယ်ရခိုင်စာပေရခိုင်အနုပညာတုပ်ကိုအငေရှိခပောင်ဝါသနာပါခဘရိဂင်ရခိုင်စာပြီးရခိုင်ရန်ကျင်းမှုရိယာဆောင်းပါစာတန်းတိကိုစာတန်းတိများစွာကိုရီသာထားခပါရယ်ဆရာကြီးဦးလုံးရဲ့ပီထောင်စုပွေပီထောင်စုပွေဝဂန္ဓဝံမြောက်ပထမဦးဆုံးရူရာရခိုင်တိခေါင်းမှာရထားပိုင်ရန်ရထားစေပွေဖိုက်ပြီးကေအထောင်ကိုရရှိစခရာခုနဲ့ပီထောင်စုနေမှာနေပြီးကရခိုင်ကိုစားဘရုတောင်ဆက်ခရယ်ဆရာကြီးရပီထောင်စုပွဲဝနောက်ဆုံးလဲရာတိခေါမှာနေပြီးကစီကီဘရင်ဆောင်ထိုက်ပါတယ်တထောင်ကိုရရှိစခရာခုနိုင်မှာရီတာထဆာထိုက်ပါတယ်စီကီဘရင်ဆောင်ဆရာကြီးဦးလုံးဆရာကြီးဦးလုံးစပါမအုံဆုံးတော့ရခိုင်ပြည်နယ်နဲ့အခမ်းအနားမှာအဖောင်းတခေါအဖိုက်မိုးရံလွှမ်းပြန်ရခိုင်အလံတခေါကိုလေးတော့ရီစာခပါတယ်ရန်တီခွန်စာနေပြီးရခိုင်ပြည်နယ်ရခိုင်မြို့နယ်အသီးသီးမှာနှိုက်စင်ကြောင်းပတ်ရရခိုင်ပြည်နယ်နဲ့အခမ်းအနားရဲ့အဖောင်းတီခွန်ပေါ့ဖိုက်ပါရီဆာကူအုံလုံးရဲ့ထောင်ခရရီလက်ရတချို့မှာနေပြီးကျွန်တော်ဆက်လက်တောင်ပြလာပါမယ်တိုက်တော့ပါဘာလဲဆက်လက်ပြီးကျွန်တော်တို့နေပြီးကဆရာကြီးဦးလုံးရဲ့ထောင်ခရီလက်ရည်တိတချို့မှာနေပြီးကရထားပန်းရန်1900 class ရှိုက်ခုကောင်းရင်1900 class ကိုခုဇံရင်1900 class ကိုခုကြောင်ရင်1900 class ကိုခုရခိုင်ကြောင်ရှုဇီရှောင်1900 class ကို
阿卡多，就通古月西西，拉开美加，拉开马尼比个加特巴，拉开美马，加特加，就通古月西西的库，萨克瑞萨克瑞萨克瑞盖，拉开，里德玛，后背就通古月西西的库。รักแห่งเดือดสองแต่ท้องกูอยากใช้สิทธิ์ตรงคู่รักแห่งยุราทงเปย์มูแต่ท้องกูอยากใช้สิทธิ์เลยรักแห่งเรตาครองรักแห่งเรตครองตันตาแต่ท้องกูอยากใช้สิงห์นันดวงมิญโยแต่ท้องกูอยากใช้สิงห์สิ่งที่บริสังกูนิบิเกแต่ท้องกูอยากใช้สิครับปัตมยาดีวิสโอมิจิตครองกูแต่ท้องกูอยากใช้สิครับเสียกิจานิบิเกรักแห่งปีนี้เนี่ยยังจิ้มหูเยี่ยมลงเงาလုံးငန်းနေပြီးကြီးကော်မတီဥပဒေအဖွဲ့နှိပ်ပေါင်းများစွာဆောင်ရွက်ခဲ့ပြီးကြီးရခိုင်ဝေါ်ဟာရအဘိဓမ္မပြုစုရေးအဖွဲ့ဝင်မှလည်းတော့နောက်ပြီးကြီးရခိုင်ရန်ကျင်းမှုမဂ္ဂဆောင်အတိုင်ပေါင်းခံစာတီအဖွဲ့လေးတော့နေပြီးကြီးအဖွဲ့၎င်းရခိုင်ပရိနေဖိုက်ဆောင်သမိုင်းငေါ်တွေးသမိုင်းကန္တရန်ကျင်းမှုကန္တစာပီရိယကန္တနိုင်ငံရေးကန္တလူမှုရေးကန္တပြုစုတီဖရရေးအဖွဲ့ဝင်လေးတော့ရောက်ပိုင်းတော်ဝန်ထပ်ဆောင်ခဲ့ပါတယ်မြန်မာစာအဖွဲ့မှနေပြီးကမြန်မာစာအပိဒံပြုစုရမှာဟုတ်ပါတယ်မြန်မာစာအပိဒံနေပြီးကပြုစုရမှာဒေသနေပြီးကရခိုင်ဝေါ်ဟာရမြို့တီအတွက်နေပြီးကကုညီထောက်ပံ့ခဲ့ပါတယ်ရောင်းအပြောင်းနေပြီးကရခိုင်ရန်ကြီးမှုဝန်ကြီးဌာနရဲ့မြန်မာနိုင်ငံတရားဥပဒေလူမျိုးများရဲ့သမိုင်းအကောင်နောက်ရန်ကျင်းမှုဖူထောက်ရေးကုမ္ပဏီအဖိုက်ဝန်လေးတော့လောက်ခပြီးရခိုင်ပြည်ရခိုင်ပြည်နဲ့တိုင်းအောင်သားလူမျိုးစုတို့ရဲ့သမိုင်းအကောင်နောက်ရန်ကျင်းမှုဖူထောက်ရေးအဖွဲ့မှာအောက်ကထအဖိုက်၎င်းတာဝန်ယူခဲ့ပြီးရခိုင်ပြည်အတွန်းစီတိုင်းအောင်သားလူနေစုများဖိုက်ကတ်တွေသက်ဒိုင်းနဲ့မရိုခမီဆောင်းသားဆရိနေပြီးတင်းမြောက်နေရတိုင်းအောင်သားမျိုးနေစုရဲ့သမိုင်းနောက်ရန်ကျင်းမှုတိကိုဖူထောက်မှတ်တမ်းတောင်းခဲ့ပါတယ်တောင်းကိုရရှိတ်စစ်ခောက်ခုနိုင်မှာနိုင်ငံတော်မှရှိမရယ်လူမှုထူးဖြန်စုဒီဇိုက်ကိုလေရရှိခဲ့ပါတယ်။ဆာဂီစာ1998ခုနှစ်မှာကြောက်ဖရမရုမှာကွေလန်နေဆာရောလာပါတယ်။ကွေလန်ရှင်မနေပြီးကတာသမီနှစ်ယောက်ကြံခတ်ပါတယ်။ဟောပါရောက် A အကောင်မာရှေကိုကိုကာရှိုက်ကနံပါတ်၁စာတီအဖွဲ့ဝင်တူဦးလုံးတုံးဟောက်ရူရာတီဖရောက်ပီချောင်စုကိုအလှဆောင်သူတန်တာမီကမဂဇွန်1993ခုနှစ်မှာထောက်ခတ်ပြီးအကောင်အရှိဖိတ်ပါလေ။ဟောပါရကျွန်တော်လည်းနေပြီးကြီးတင်းမြောက်ပြက်ကွင်းနေရခိုင်ရိုးရရန်ကျင်းမှုဒီကိုစက်တော်ဖို့ထောက်ခတ်သူရခိုင်စာဆိုဆောင်ဆာဂီဦးလုံးဆိုရအကောင်အရှိအမြတ်မှာဖိတ်ပါလေ။ကျွန်တော်လည်းနေပြီးကြီးအာပိနာဆောင်နေတဲ့မယ်ရီယိုစိတ်ပိတ်တာရခိုင်သူရခိုင်သားအပေါ်ရောင်းနေနေပြီးကြီး Facebook online ထက်ကနောက်ထောင်ပြနေကြတဲ့အမျိုးတို့ Tikron တောင်းဆောင်နိုင်ဖို့တဲ့ဖုန်းဖောင်းပြလာဖို့ဖိတ်ပါလေ။ဖုန်းနံပါတ်3999 3338တွေကိုတိုက်ရိုက်ဆက်တပီးကြီးဒီခေါင်းလေးတောင်းဆွန်နိုင်ပါတယ好吧呀，大力做吧。大哥，今老你看，当时不当时多少钱啊？那看你得新的包当时了。好吧呀。啥地方当时不来？那叫当时嘛，没来也看，俺来也看，不是吗？没来也看，俺来也看。好吧呀。一地方当时嘞，你不是那没个？明九色。好吧呀。
大概你们给当时比赛嘞？哦，就当看那个三个不多呢，哪里呀？不多呢？一滴看我那边给咱瑞些些呢，当手臂也是嘞。我看想想你那个蓝马对的卡，啊，对蓝马不如酷不如老三木嘛嘿呀，抓到那一滴看我当出来。好吧。好吧，哎，阿哥你那个手套咋个？塞内手套的滴看不啦？好吧呀，好吧，看蓝马。好吧，哎，你是当时他的抵抗是个，嘛该是嘛套装比例吧？哎，记住这么哎。好吧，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 好吧。好吧呀，大力做吧。好吧嘞，麻烦你们出来吧，快点。哦，碰下了吧。好朋友，大力做吧。好朋友，你看当时路来吧嘞。阿明，马丹 ，Library One， 第十个对吧嘞？开龙嘿。阿明，马丹 ，Library One。阿姑当 sorry， 阿姑对抗当 sorry， 你不行那边啊？快！包多秒呢？我突然接了。好吧，我先接了，老板。我酷先接了个。那边你比个啥好嘞？川龙溪。阿姑，你比个咱南干咱们买啥好呢嘞？太南干咱们买嘞？啊，苏拉干呐？一提看我你比个当苏拉嘞，有啥事个？好吧嘞，马开心嘛，超市浪费嘞，没那技术长吧嘞。大哥吧。
เอาไปตาลิซาบะเอาไปยังตาลิซาบะเอาไปยังตาลิซาบะจะนอนหลังห้องที่กูไปแล้วแบบชอบเอาไปเลยเอาไปยังเอาไปยังจะนอนในที่หลังห้องที่มันนิดนานอีกแบบนี้อ๋อแต่คุ้มลิมกระไรแล้วพุ่งเชียร์แล้วครับแบบชอบเอาไปยังตาดีซะบ้าจัดที่เขาต้องสบายหมดเลยดูรีเนสโซนนั้นรถติดสุดท้ายเลยอับโบกเลยอีที่เขาต้องสบายยังไม่ชินอะไรกันเอาสังเวียนไปกี่สานังงานต้องสบิสาเลยไอ้นังงานปัตตานีอีที่เขาไปกี่สานรีเชชินะต้องสบิสาไปเลยคันซาชันเนติกสันบีเกตะคราวโตประไคดูประไคลาดีนาทองพุด้วยเนาะครับว่าเอาไปตระมากายชิมาทองลองพี่เลยบ่มั้ยไม่ไหวแล้วเอาไปยังสติครองต้องสบายพอเลยอู้มองตีเนี่ยมวยยามีมวยยามีโตเลยตะข้าอีที่ครองโอต้องสวยนิบุชินามิกะมองมองสู้โจอาซาเลโจมโซจากันเนี่ยพี่ก็ต้องสบิสาเลยท้ายไหนกันจมจมทะเลไอ้ที่เข้าเนี่ยพี่ก็จะรีเซ็ตเนี่ยต้องสบิสาไปเลยอ๋ออิงกุลวันลูกเอาไปมากระไรใช่ไหมท้าวลองปีเลยบ้างไหมจู่จอมไปสบายสบายลงมาเลยบ้างมาบ้างเอาไปยังเอาไปยังตาลิซาบะเอาไปยังโอ้จะไปตาลิซาบะก็แบบพวกคนจะเลี้ยงมันยังไงฮ่าฮ่าฮ่าพงศ์สำเร็จไหนไปแล้วสวัสดีครับต้องสวัสดีวังกูใครเนี่ยตอนนั้นยังตีครองกูมากระพุ่มบาดเจ็บดี
后背啊，后背啊，后背啊。哦，拉莫伊妹妹，我过开。阿瑞卡西里曼啊，迪康哪没个啥嘞？迪康哪没个？干的往上看。好吧嘞，干的往上看。好吧，一滴看我当手里，你不行了没个？古一龙蛋。关东那个，台湾那个关东。好吧，一滴看我那边给当手里，也谢谢个。谢谢个，罗马天塔里，罗塞尔里，今天，今天你给我弄个马塔姆吧。啊啦，我今天把你送到这边上中央，中国呐，哪里？啥玩意儿嘛？三百是吧？哈哈哈哈哈。好吧，在那谁来的？在那谁？今天呢？我们那地方啊，我这边。你过么那么的？阿伯呀，阿弟阿不听了，阿弟听到你唱苏我奶的。等你唱苏我奶。阿伯呀，阿弟给 Origin 的，那个 Origin 的，你听啥吧？那唱我歌吧。Origin 的比给？阿罗金吧。阿罗金。阿伯呀，你听到你老弟的，我特别。好吧，你马开始嘛，套装皮来吧，没结束装吧嘞。好吧。Love Radio FM 100.5MHz ရခိုင်တိုင်းရင်းသားဘာသာအစီအစဉ်ရွေးရရန်ချင်းမှုနဲ့ရှိခိုက်သမိုင်းအစဉ်လားဖုန်းနံပါတ် 3995 93 3 8 8တာလီဇဘတ်တောင်းဆိုထားရတဲ့ကောင်းစီတီကိုတောင်းဆက်ပြီးလာဖို့ဖိုက်ပါတယ်ပထမအဆုံးခန်းစားနာဆောင်ပါတီကောင်ကဆိုင်နိုင်တဲ့ဆိုထားရမောင်းလေးရခိုင်ငါလေးရခိုင် sorry တီကောင်းစီမှာဖိုက်ပါတယ်ဟုတ်ပါရဲ့ ET Crown နေပြီကြီးထိုင်းနိုင်ငံဘန်ကောက်မြို့ပတ်တန်နုံမှာရာဟိနေရယ်မင်းကျော်ဆက်ကတောင်းဆိုပြီးတာဆိုဖိုက်ပါရယ် ET Crown ကိုတောင်းဆိုရယ်ရီရှက်ရှိကကိုရိုနေပြီကြီးရခိုင်ရှောင်းရှောင်းလမ်းမှာတွေ့ဒီခါမပရိုရှောင်းမဆိုးရှောင်းနှောင်းမဆက်ရှောင်းရီရောက်ပိုင်ရခိုင်တိအတွက်ဆိုပြီးကြီးတောင်းဆိုပြီးတာဆိုဖိုက်ပါရယ်ဟုတ်ပါရဲ့ကိုရခိုင်ရှောင်းရှောင်းနေပြီကြီးလမ်းမှာတွေ့ရင်တော့နဲ့နှောင်းမဆက်ရှောင်းမပရိုရှောင်းမဆိုးရှောင်းရီရခိုင်တိပဲနေပြီကြီးထိုင်းနိုင်ငံပတ်တန်နုံမှာရာဟိနေမင်းကျော်ဆက်ကဆိုင်နိုင်ရဲ့မောင်းလေးရခိုင်ငါလေးရခိုင် sorry တိတ်ခေါင်းစီကိုတောင်းဆိုပြီးကြပါရယ်ခန်းစားနောက်ဆောင်ပြေးကြပါမယ
တတိယဘာဆလပိကေခန်းစားနာဆံပတိခေါင်ကခိုင်လောင်းရင်တိဆိုထားရအမိတ်မှာတိုင်း library 1ဆိုရတိခေါင်းရှင်မှာဖိုက်ပါရတိခေါင်းနေပြီးကေခိုင်းနိုင်ငံစူလာမှာရဟိုင်းနေပေါတိုနေကပေါတိုနေငခုရှိရကထွန်းလို့ရှင်ရနေပြီးကေတောင်စပိတဲ့စဖိုက်ပါရဟုတ်ပါရဲ့အတိခေါင်းနေပြီးကေအမိတ်နဲ့အဖကိုမေမေနဲ့ဘာဘာကိုတတိယအောင်မင်းရဲ့ dragon ဆိုပြီးကေတောင်စပိတဲ့စဖိုက်ပါရဟုတ်ပါရဲ့ခိုင်လောင်းရင်တိဆိုထားရအမိတ်လာအမိတ်မှာတန်း library 1ဆိုရတိခေါင်းရှင်ကိုI'm not afraid to die.
တရီစဘာဆလဘီကေခန်ဇာနာဆမ်ဘတိခေါင်ကဒိုရီနဲ့စိုးနှောင်းຫນွေတို့တီဆိုထားရီဘဘုတ်ကိုင်းဆိုရီတီခေါင်မှာဖိုက်ပါလေ။ဟောပါရအီတီခေါင်နေပြီကေထိုင်းနိုင်ငံပါတနီမှာရောက်ဟင်းနေရေကိုအောင်ဆန်းဦးကနေပြီကေခန်ဇာရှေ့ရှင်နဲ့နေပြီကေတိတ်ဆိုင်လို့ဆိုပြီးကေတောင်စပီချာစာဖိုက်ပါလေ။ဟောပါရရပါနေပြီကေတုတ်ပိုင်နေပြီကေခန်ဇာရှေ့ရှင်နဲ့တိတ်ဆိုင်ကြတယ်ကျွန်တော်တို့အပီနာဆွန်နေကြတယ်ပရိသတ်အပေါင်းတို့လေခန်းစားနောက်ဆောင်နိုင်ဖို့အတွက်နေပြီကေဒိုရီနဲ့စွန်းနောင်းနဲ့တီဆိုထားရီသဘောကရိတ်ဆိုရီတီခေါင်းရှင်ကိုထောက်လောင်းပြလိုက်ပါရယ်ခန်းစားနောက်ဆောင်ကြိတ်ကပါမယ်ဒီစားပါဆလဘီကခန်းစားနာဆောင်ပတိခေါင်ကဥမောင်သိန်းတိဆိုထားရီမွေးရမေတော့လေတခေါဆိုရီတိခေါင်မှာဖိုက်ပါရီအတိခေါင်ကိုနေပြီးထိုင်းနိုင်ငံကျောင်းဖလေမှာရဟိနေရဲ့ကိုအောင်စိုးမော့ကနေပြီးကတောင်စပီးတာစဖိုက်ပါရီအင်ကိုလွန်းလို့ကိုကျော်စိုးမော့ကနေပြီးကတောင်စပီးတာစဖိုက်ပါရီအင်ကိုလွန်းလို့ဆိုပြီးကအင်ကိုလွန်းစေအောင်မင်းတန်တားရီထွက်ကောင်းတော့
ต้องสกิเชตไปไปเข้าไปอ่ะก็จะสมมติต้องสุดท้ายเลยอุโมงค์ตัวนี้มุ่งหน้าไปดูเลยนะครับสุริติคลองสิโกอารมณ์ตัวมิวรุตานิบิกิคันซ่านัสซังในบทเดทเอาหลังไปเลยบาริคันซ่านัสซังกรีกับมี
ပါတီတော့ဆက်လက်ပြီးခန်းစားနားဆောင်ပတိခေါင်ကတယောက်နိုင်ငံကွမ်တုံမြို့မှာရောက်နေတယ်ကိုအေးလွန်တိုင်းကလေးတော့ဝမ်ကိုခိုင်တီဆိုထားရီဂန်နဝရောင်းခေါင်ဆိုရီတီခေါင်ကိုတောင်ဆိုပြီးတော့ပါတယ်အေးတီခေါင်ကနေပြီးကရာမာကျန်ခါရီမေမေနဲ့ညီကိုမောင်နှမတီအတွက်ဖိုက်ပြီးကနောက်ထပ်နေပြီးကအဝိမာရောက်ရီတငေရှောင်းတုံးရောက်စူဝေါနာအော်ရီဂျင်နယ်အာရကန်ရော့အတွက်ဆိုပြီးကတောင်ဆိုပြီးတာစားဖို
ဥရီလူကနေပြီးကေခေါ်ပြီးကေတောင်းနေကြပါနော်ဟောပါရောတရုတ်နိုင်ငံကွာနိုမရောက်ဟိနေရေကိုအေးလွန်တန်းတောင်းဆိုထားရီဂန်နဝရွန်ခေါ်ဆိုတီခေါ်ရှိကိုခန်းစားနောက်ဆောင်ပြေးကြပါမယ်
好吧嘞，我现在在比个拿送对方的包装送来，我再放放比他们拍吧嘞。好朋友，到底是吧？在地方当什么嘞？一地方当什么嘞？买一部什么呀？俺是，俺贵点嘛好呢？俺是俺那边在干的当什么比赛嘞？松花，一地方那边个杂肉一些，现在当时比啥个嘞？我看你没有打龙，没有跟我上分享，他是在那边是干嘛比嘞？好吧嘞，在那么开心吗？阿古贝那边个偷龙当时比嘞没呢？就是当吧嘞。那你说吧，那上地壳的包里呢？那个看上那上不地壳个？伢子看地所掏的，没有工，所以地壳拍白的。地壳那个，他那个上块块买了很牛的，硬些个。然后他没有打拢，没有工，我上天那辛苦多，所以个当时比较在拍白的，好吧呀？再来，然后他要把那西藏的马盖西什么比什么比拍多高呢？阿比那上那个的买就先拍的，然后他帮了我出包，记住当天白的。那拉夫克拉比尼马边路上边个吧没？到底走吧？好朋友，地方当时干的这个，这个是老家的海螺嘞。那个在那的这个，若看俺妈皮嘛，变差皮的，当时皮嘛呢，就是当娃嘞，得吧？为了十八那里个，谁先来偷吧？